အားလုံးမင်္ဂလာခင်ဗျာကျွန်တော်တို့ရဲ့ Tower 1 Computer Hardware Network Training and Solution Center မှာကြိုဆိုပါရစေ။ကျွန်တော်နာမည်ကျော်စိုးပါခင်ဗျာ။ကျွန်တော်ဒီနေ့ Professional Black Online Class မှာသင်တဲ့သင်ခန်းစာ Lesson 32မှာ USB Write ရဲ့ဒီ Write Permission အကြောင်းလေးကိုကျွန်တော်ရှင်းပြမှာဖြစ်ပါတယ်။အဲ့တော့ဒါ Permission သင်ခန်းစာတွေသင်ခန်းစာတွေတခုပေါ့နော်။အဲ့ဆိုတော့လေဒီ Write Permission ဆိုတာကဘာလဲဆိုတော့ဒီ State ပေါ့နော် State တချောင်းကเนี่ยဒီဘယ်လိုပြောမလဲ data တွေကိုကျွန်တော်တို့ကဖြတ်လို့မရအောင်เนาะပထမတစ်ချက်ဖြတ်လို့မရအောင်ဒီ data တွေကိုဖြတ်လို့မရအောင်နောက်တစ်ခုသုံးလို့တော့သုံးလို့ရတယ်ဒါနဲ့ဖြတ်လို့မရဘူးနောက်တစ်ခုကျွန်တော်တို့ဘာလုပ်လဲဆိုရင်ဒီ data ကို state ထဲကို copy ကူးလို့မရအောင်လို့ကျွန်တော်တို့လုပ်တဲ့ပုံစံမျိုးဖြစ် state ထဲကို copy ကူးလို့မရအောင်လုပ်တဲ့ပုံစံမျိုးပေါ့เนาะအဲ့ဆိုတော့ဘယ်လိုအခြေအနေမျိုးမှာကျွန်တော်တို့သုံးတာလဲဆိုရင်ဒီဘယ်လိုပြောမလဲကိုယ့်ရဲ့ state ကသူများ set ထဲကိုသွားပြီးတော့ထိုးတဲ့အခါပေါ့နော်အဲကြောင့်ကို state ကို virus မကိုက်ချင်ဘူးအဲ့လိုမျိုးနေရာမှာဒီရာလေးတုံးလို့ရတယ်ပေါ့အဲ့တော့ဆိုတော့ဟို virus မကိုက်လို့ဒီရာက right product ထုတ်ထားတယ်ပေါ့နော် right permission ထုတ်ထားတယ်ဆိုရင်ကျွန်တော်တို့ဒီ right product ထုတ်ထားတယ်ဆိုရင်ပေါ့နော်ဒါဒီရာဆိုရင်ဒီ state ထဲကိုအပြင်ကနေပြီးတော့ဒီ virus ကဟောမလုံးနိုင်ဘူးဝင်ပြီးတော့ဒီ run နိုင်ပေါ့နော် auto run file တွေပါတယ်ဒီ state ထဲကိုဝင်ပြီးတော့ run နိုင်အဲ့ဒါကိုကျွန်တော်တို့ဘယ်လိုလုပ်မလဲဆိုတော့အဲတင်ခင်းလာရေးကျွန်တော်ပြပြဖြစ်ပါတယ်။โอเคအဲတော့ကျွန်တော်တို့လိုက်ပြီးကြည့်အောင်နော်။โอเคအဲတော့ကျွန်တော်စတစ်ထိုးလိုက်မယ်။โอเคစတစ်လေးပေါ်လာပြီ။အဲစတစ်လေးတွေက data တွေကိုကျွန်တော်ကဖြတ်မယ်။ဖြတ်လို့ရလေဖြတ်လို့ရသွားတယ်ဟုတ်ပြီเนาะတဲ့ data တွေဆိုတော့ဒါဆိုရင် virus k ကဒီ set က virus ရှိတယ်ပေါ့ဒီ set တွေကို state ထိုးလိုက်တယ်ဆိုရင်အဲ့လိုတကူကိုယ့်ရဲ့ set state တွေ data တွေကို virus ကဖြတ်သွားနိုင်တယ်ပေါ့เนาะ okay okay ဖြတ်သွားနိုင်နောက်တစ်ခုဒီ copy ကူးနေမှာเนาะ copy ကူးပြီးတော့ဒီ data ကိုကျွန်တော်တို့ထည့်ကြည့်မယ်အပြင်က file တွေကိုဒီ state တွေကိုထည့်ကြည့်မယ်ထည့်လို့ရတယ်ဘာလို့ပုံမှန်တိုင်းပုံမှန် set ဆိုရင်ဒီမျိုး copy ကူးလို့ရတယ်ထည့်လို့ရတယ်ထည့်ရဟာဖြတ်လို့ရအခုကျွန်တော်လုပ်မဲ့ဟာတော့ဒီမထဲလို့လည်းမရဘူးเนาะဟောထဲရဟာလည်းဖြတ်လို့မရအောင်အဲအဲ့လိုမျိုးလုပ်မှာဟုတ်ပြီเนาะအဲ့တော့ကျွန်တော်လိုက်ကြည့်အောင်เนาะအဲ့လိုမျိုးလုပ်တဲ့အားကြောင့်ရင်တော့သူ့ရဲ့အားနေချက်ကတော့ခလုခဏခဏလုပ်ရင်တော့ဘယ်လိုဖြစ်နေဆိုရင်တော့ဒီ stick ကတော့ထိတယ်ဗောနော်နားတယ်ဗောဒါမဲ့တည်တင်းတည်ထောင်လို့ကျွန်တော်ပြပါမယ်အဲ့တော့ကိုလိုချင်တဲ့ state ကို right click နှိပ်လိုက်ပြီးရင် property တွေကိုသွားပြီးရင်ကျွန်တော် security တွေကိုသွားအဲ့တော့ဒီလိုမျိုးတွေမပါဘူးပေါ့နော်ကိုယ့်ရဲ့ stick ကဒီလိုမျိုး1 4 6 8ခုမပါဘူးပေါ့နော်ဒီလို test bar 8ခုမပါဘူးဆိုရင်ဒါကိုယ့်ရဲ့ stick ကိုတစ်ချက်ကြည့်လိုက် file system နဲ့ bar file system နဲ့ရိုက်ထားလိုက်ပေါ့နော် NFF file system မှာလည်းဒီ write permission ကလုပ်လို့ရတယ်အဲ FAT 32 file system ဆိုရင်လုပ်လို့မရဘူးနော်ဒါတော့အဲ့ကြရင်တော့ stick ကိုယူလို့ NFF file system နဲ့ format ရိုက်မှရမှာပေါ့နော်အဲ့တော့ format ရိုက်တဲ့ခါကျရင် right click ကျွန်တော်တို့ဒီမှာ format ဆိုပြီးတော့ sort ထည့်လိုက်ရင်ဒီနေရာမှာပြောင်းပြရမှာFAT 32လား NDF လားဆိုပြီးပြောင်း FAT 32ဖြစ်နေ NDF ပြောင်းပြီးတော့ state လို့သာချလိုက်အဲဆိုရင်ဒီ state က NDF file system နဲ့ format ရိုက်ပြီးသားဖြစ်နေတယ်မှာထားပါတော့ဒါကကျွန်တော်ရဲ့ state ကတော့ NDF file system နဲ့ format ရိုက်ပြီးသားမလို့ကျွန်တော်မပြောတော့ဘူးဟုတ်ပြီနော်ခုနကအကြိမ်မှ quest state က write protection တော့လုပ်ချင်တယ်ဒါပေမဲ့ဒီ FAT 32နဲ့ format ရိုက်ထားရဆိုရင်ကျွန်တော်တို့ဒီ NDF file system နဲ့ format ပြန်ဖို့လိုတယ်နော်အဲရတော့ကျွန်တော်တို့ဒီမှာဘယ်လိုသွားမလဲဆိုရင်ဒီ statute ရေးဆွဲနေရလေးကဒီမှာအခုချိန်ဆိုရင်ဒီမှာ everyone ကိုသူကဒီ full control မှာ allow ဖြစ်နေတယ်ပေါ့နော်အဲ့တော့ကျွန်တော်တို့က full control allow မလို့ခုနကလိုလေ state ထဲဟာဖြတ်လို့ရတယ် state ထဲကိုကူးလို့ရတယ်ကျွန်တော်တို့ကအဲ့လိုမျိုးမလုပ်ဘူးကျွန်တော်တို့လုပ်မှာက edit ထဲကိုသွားဒီ write ဆိုတဲ့နေရာလေးမှာကျွန်တော်တို့ဒီမှာ ACL လို့ခေါ်တာပေါ့ဗျာထားမှာတော့ဒါလေးအကုန်လုံး access control လို့ခေါ်တာပေါ့ဒါ write နေရာမှာကျွန်တော်တို့ကဒီမှာတနိုင်းလောက်လိုက်ပြီးရင် apply ဒါသူပေးမယ် permission လုပ်မယ်ဆိုရင်လည်းအဲ့လိုမျိုးဖြစ်မယ်ပေါ့ခုနကျွန်တော်ပြောတဲ့ဟာကြီးဖြစ်မယ်ပေါ့နော် yes စနေပြီဒီနေ့မှာဘယ်လိုမျိုးဖြစ်လာရင် continue စာနဲ့မပိတ်လိုက်နဲ့နော်အမ်ခဏလေးတော့ file size များလို့ကြားလိုက်မယ် okay okay ပြီးပါပြီပြန်ပြန်ကြည့်ကြအောင် right click property မှာ full control မရတော့ဘူးไปมาตานายဖြစ်သွားပြီဟုတ်ပြီเนาะโอเคအဲ့ဆိုရင်ဒီ data တွေကျွန်တော်ဖြတ်ကြည့်အောင် you need to provide administrator permission to delete this file ဖြတ်လို့ရလားမရဘူး
เสียหายဖြတ်လို့မရတော့ဒီ file မှာမဟုတ်ပဲ file ဆိုဖြတ်လို့မရတော့တခါတလေကြာရင်ကျွန်တော်တို့ကွန်ပျူတာမှာ system file တွေတချို့ system file တွေကကျွန်တော်ဒီလိုမျိုးလုပ်ထားတာနော်အဲ့ကြာရင်ကျွန်တော်တို့ပါလဲဆိုရင်ဒီလိုမျိုးဖြတ်လို့မရအောင် system file ကိုလွယ်တကူဖြတ်လို့မရအောင်လို့ဒီ window ဟာကဒီ write permission လုပ်ထားတယ်နော် okay ပြီးတော့ကျွန်တော်တရားဟာဖြတ်လို့မရတော့ဟုတ်ပြီပြန်ဟာထည့်ထည့်ကြည့်အောင်ပြန်ဟာဒီတစ်ခုပေါ့ copy ကူးလိုက်မယ်တော့ထည့်ကြည့်မယ်ထည့်လို့လည်းမရအောင်အပြန်ဟာလည်းထည့်ထည့်လို့မရဘူးမျိုးထည့်ရဟာလည်းဖြတ်လို့မရတော့ဒါဆိုရင်ဒီထည့်ရဟာသုံးလုံးရတာရတယ်ဝင်လိုက်ဒီထည့်ရဟာကိုကျွန်တော်ဘာလို့လဲ AC သုံးလုံးဘာလဲဆိုရင်ဒါအဲ့တော့ဆိုတော့ဒီ right permission ကိုပြန်ဖြုတ်ခြင်းကျွန်တော်ဘယ်လိုလုပ်မလဲပေါ့အဲ့လိုပဲခုနကသွားရဲ line down လေးပဲကျွန်တော်ဒီ state လေးကိုဆက်လက်မှာ right click property ကိုနှိပ်လိုက်ပြီးရင် security ဆွဲနေရာကိုသွားပြီးရင်ဒီမှာ edit ကိုသွားပြီးရင်ကျွန်တော်ဒီမှာ full control အလောင်းလုပ်လိုက် apply continues continue ဒီနေရာမှာ cancel သွားမလုပ်နဲ့နော် same ရှိလို့ဆိုပြီးသွားမဖြုတ်လိုက်နဲ့ပြီးရင် okay okayကျွန်တော်ကထည့်လို့မရတဲ့ဟာကိုကျွန်တော်ထည့်ကြည့်အောင် slam map copy ကူ copy ကျောထည့်မယ် paste အော်ရပါပြီနော်အဲဒီတရားဖြတ်မယ်ဆိုရင်ရောအင်္ဂလိပ် delete ဖြတ်လို့ရပါပြီဟုတ်တယ်နော် okay ကလိုမျိုးလေးရှိရပါဘောနော်တခါကြိုင်း okay ဒါဆိုရင်ကျွန်တော်တို့ဒါ right permission လောက်တာ ਨੇ right permission လောက်ပြီးသားကိုပြန်ပြီးတော့ဖယ်လိုက်တဲ့ပုံစံမျိုးကျွန်တော်ပြောတယ်တချို့ file တွေကကျွန်တော်အဲ permission ညှိနေတဲ့ file တွေရှိအခုဆိုရင်ဒီ file ဆိုရင်ကျွန်တော်ဖွင့်လို့ရတယ်ไอ้ตัวหาเนี่ยพ่นลงไม่อยากกว่า MP4 เนี่ยไม่รู้ขึ้นแล้วอาจารย์ดูမျိုးขึ้นเนี่ยแต่ตัวไฟแนนซ์ก็เลยไอ้မျိုးลงไล่ตาได้สิเลย security เนี่ยมาตะคายเนี่ยตัวโอนเนอร์ chain หน้าเลยสิเลย owner เนี่ยมาตัวบา owner นี่มันไม่ดีป่ะดูตะคุกๆป่ะตะคุกๆนามเนี่ยบานามเนี่ยมันไม่ดีไอ้မျိုးไอ้မျိုးนี่ขึ้นเนี่ยเออถ้ามาจ้ะบัสเนี่ยไปละအောင်နာအချာနာမရှိနော်ဖိုင်နယ်အိုကေအဲ့ခါကျရင်ကျွန်တော်ဒီဖိုင်တွေဖွင့်လို့မရတဲ့ခါကျရင်ကျွန်တော်အဲ့ security တဲ့ကတော့ကျွန်တော်ဘယ်မှာသွားပြီးကြည့်လို့ရတယ်ဆိုရင်and ဒီမှာအဒီမှာဆိုရင် edit မှာကျွန်တော်ဒီမှာပြင်လို့မရဘူးဘာလို့လဲဆိုတော့ဒီမှာကျွန်တော်ရဲ့ permission owner owner ပြင်ချင်းရမယ် owner best ဖြစ်နေတယ်ဒါကြတော့ကျွန်တော် owner ကဘာဖြစ်ရမလဲဆိုရင်ဒီ cricket က like တာမဟုတ်ကျော်စုဦးဖြစ်ရမယ ဟုတ်ပြီနော်အဲဒီကဒီ owner နေရာမှာတွားပြီးတော့လေကစားရတည်တယ်လို့ကျွန်တော်ထပ်ပြီးပြောချင်တာဟုတ်ပြီနော်အဲ owner နေရာမှာဒီလိုမျိုးကိုယ့်ရဲ့ဒီလက်ရှိဝင်နေတဲ့ account ပေါ့ဒီ account မဟုတ်ဘဲနဲ့တခြားဟာတွေပါတွေဖြစ်နေလဲဆိုရင်ကျွန်တော်တို့ဒီအဲ့လိုမှာတွားပြီးတော့ဘာလုပ်ရလဲဆိုရင်အဲတွားပြီးတော့ဒီဒီလိုမျိုးမဟုတ်ဘဲနဲ့အဲ့လိုတွားပြီးတော့ကျွန်တော်ဘာလုပ်ရမလဲဆိုရင်တွားပြီးတော့ကျွန်တော်တို့ဟိုဘာလုပ်ရလဲဟို owner ပြန်ချိန်ရတဲ့အနေအထားတွေရှိတာပေါ့နော်အဲ့လိုမျိုးတွေပြီးမှကျွန်တော်တို့ edit နေရာမှာ full control ပြန်လုပ်လိုက်အရင်ဆုံးအဲ့လိုမျိုးလုပ်ပြီးမှကျွန်တော်ဖွင့်လို့ရတယ်ဟုတ်ပြီနော် okayโอเคဒီသင်္ကန်းစာနဲ့ပတ်သက်ပြီးတော့ကျွန်တော်နောက်လာမယ့်သင်္ကန်းစာမှာတန်းနေဆက်ဆက်မှုရှိလို့ကျွန်တော်ပြောပြပေးပါတယ်ဒါကတော့
ဒီ right protect လို့လဲခေါ် right permission လဲခေါ်ရပေါ့ USB state တွေကိုတောင်းတောင်းနဲ့ virus မကန့်အောင်လို့လုပ်တဲ့သင်္ကန်းစာဖြစ်ပါတယ်เนาะအဲ့လိုပဲဒီကိုယ့်ရဲ့ file တွေကိုလည်းကျွန်တော်တို့ဖြတ်လို့မရအောင်လုပ်လို့ရတယ်เนาะအဲ့ဆိုရင်အခုဆိုရင်ဒီ file တွေကိုကျွန်တော်ဖြတ်လို့မရအောင်ဘယ်လိုလုပ်မလဲဆိုရင် select မှတ်လိုက် security တဲ့ကိုတောင်းလိုက် edit လုပ်လိုက်ဒီမှာ full control မပေးနဲ့အဲ့တော့ right နေရာမှာ deny လုပ်လိုက် apply yesOkay, okay. Point low, yeah, point low, yeah. Check it out, no? Oh, yeah. Oh, yeah, I heard it, check it out, yeah, sorry. One minute. So...security နေရာမှာ deny ဟောဟုတ်တယ်ဒါဟို desktop ပေါ်မှာမဟုတ်လားဟုတ်တယ်ဟို state တွေပါတယ်ဒီမှာတော့ကျွန်တော်ဖြတ်လို့မရအောင်ဒီလိုမျိုးတွေရှိတယ်နော် state ထဲမှာတော့ဖြတ်လို့မရအောင်ဒါကတော့ကျွန်တော်ဒီ computer ထဲမှာမလို့ကျွန်တော်ဖြတ်လို့ရတာပေါ့နော် okay ဒါကတော့ကျွန်တော်ရဲ့ဒီ USB ရဲ့ write permission အဓိကပြောချင်တာ USB stick ကိုပဲပြောချင်တာပါနော် USB stick ရဲ့ကျွန်တော်တို့ဒီ write permission လောက်တဲ့သင်ခန်းစာဖြစ်ပါတယ်โอเคအားလုံးကျေးဇူးတင်ပါတယ်ခင်ဗျာ